American အနေနဲ့အားကစားသမားတွေကိုမထိခိုက်စေဘဲတရုတ်ရဲ့လူခွင့်ရချိုးဖောက်မှုတွေအပေါ်တင်းမာမှုကိုပြသဖို့ကြိုးပမ်းမှုအနေနဲ့ဘေဂျင်းဆောင်းရာသီအိုလံပစ်ကိုတန်တမန်ရေးနည်းအရာတပိတ်မှောက်ဖို့စဉ်းစားနေကြောင်းပြီးခဲ့တဲ့လအတွင်းကသမ္မတဂျိုးဘိုင်ဒန်ကပြောကြားခဲ့ပါတယ်။ဒါကိုကျွန်တော်တို့စဉ်းစားနေတယ်လို့အင်ဒီရောမှာကနေဒါဝန်ကြီးချုပ်ဂျက်စတင်ထရူဒါဦးနဲ့တွေ့ဆုံဆင်းမှာသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။ဘေဂျင်းအိုလံပစ်ပြိုင်ပွဲကိုတော့လမဲ့ February လမှာ ကျန်ပါသွားမှာဖြစ်ပါတယ်တည်ငြိမ်မှုနဲ့မယီရော်တဲ့ပဋိပက္ခတွေကိုကာကွယ်လို့ကြောင်းခေါင်းဆောင်နှုတ်ဦးလုံးကပြောကြားခဲ့တဲ့ပြီးခဲ့တဲ့လအတွင်းကတမဒရှီချင်းဖြင့်ねကာလာတာရှီစောင့်မျှောခဲ့တဲ့အွန်လိုင်းထေသည့်အစည်းအဝေးအပြီးမှာဘိုင်ဒန်ရဲ့အခုလိုမှတ်ချက်စကားထွက်ပေါ်လာခဲ့တာဖြစ်ပါတယ် ဒုသဖ <S preach ers> ြင့်ဝီကာလူမျိုးစုတွေကိုလူမျိုးတုံးတုတ်တင်တက်ပြတ်မှုလို့အမေရိကန်အစိုးရကတတ်မှတ်ထားတဲ့ရှင်ကျန်းဒေသအတွင်းကတရုတ်နိုင်ငံရဲ့လူအခွင့်အရေးချိုးဖောက်မှုတွေအကျောင်းထုတ်ဖော်ပြောဆိုရတဲ့အတွက်အမေရိကန်တပ်မတော်ဟာပြည်တွင်းမှာဖိအားပေးခံရရပါတယ်။မိုစလင်လူနည်းစုအများပြားဟာရှင်ကျန်းဒေသအတွင်းရှိစစ်စခန်းတွေမှာအကျဉ်းချထားခံရပြီးဝီကာနဲ့အခြားတပ်စခန်းပြောသူတက်တမ်းထမ်းမင်းရှိချောင်းတက်ကြွလှုပ်ရှားသူတွေကဆိုပါတယ်။ဝါရှင်တန်ရဲ့ပြောဆိုချက်တွေက တရုတ်ပ e so ြည်သူတွေရဲ့အမြင်မှာဟာသဖြစ်နေပြီးအမှန်တရားနဲ့တက်တက်စင်အောင်ကွဲလွဲနေတယ်လို့တရုတ်နိုင်ငံကြီးရဲ့ဌာနကဆိုပါရယ်။အာကစားကိုနိုင်ငံရေးအတွက်အသုံးချတာဟာအိုလံပစ်စိတ်သက်ကိုစန့်ကျင်ပြီးနိုင်ငံတိုင်းကအာကစားသမားတွေရဲ့အကျိုးစီးပွားကိုထိခိုက်စေပါတယ်လို့နိုင်ငံရေးဝန်ကြီးဌာနပြောကွင်ရကြားလီကျန်ကပြောကြားခဲ့ပါရယ်။ဝါရှင်တန်ပို့သတင်းစာက Biden အစိုးရဟာတန်တမာရေးတပေမှောက်မှုကိုမကြမီပြင်ညာရောမီဖြစ်ခါ အက္ခဒသမားတွေရှင်းပြိုင်မှာဖြစ်ပေမဲ့အစိုးရကိုယ်စားလှယ်တွေကရက်တီပေးမှာမဟုတ်ကြောင်းဖော်ပြခဲ့ပါတယ်ဘိုင်ဒန်နဲ့ရှီရဲ့ထိပ်သီးအစည်းအဝေးအတွင်းမှာတော့အစိုးရဘာပြသနာအကြောင်းပြောဆိုဆွေးနွေးတာမျိုးမရှိခဲ့ကြောင်းအိမ်ဖြူတော်တာဝန်ရှိသူတွေကဆိုပါတယ်တန်တမာရဲ့အရာတပိတ်မှောက်မှုအဖြစ်အကောင့်ထဲပေါ်နေတဲ့ဘေဂျင်းစောင်းရည်တီအားကစားပွဲကိုအမေရိကန်အရာရှိတဦးမှတက်ရောက်မှာမဟုတ်ကြောင်းဘိုင်ဒန်အစိုးရက ဒီသတင်းပတ်အတွင်းကြီးညာပွဲရှိနေပြီးဖြစ်နိုင်ရရှိတဲ့ဒီကိစ္စအပေါ်တရုတ်နိုင်ငံကဘလို့တုံ့ပြန်မလဲဆိုတော့ CNN ရဲ့မေးခွန်းကိုဖိတ်ကြားမထားတဲ့အမေရိကန်နိုင်ငံရေးသမားတွေကပေကျင်းစောင့်ရတဲ့အိုလံပစ်ကိုတန်တမာရေးအရာတပိတ်မဟုတ်သူတို့ကိုသူတို့အထင်ကြီးစိတ်လို့ရှားပွဲဖြစ်အောင်ကြိုးစားနေခြင်းတတ်သက်ဖြစ်ပါတယ်။နိုင်ငံရေးခြေလှမ်းမှုနဲ့အိုလံပစ်ဗရည်ညင်းကိုအချက်ကင်းမဲ့စွာနဲ့ပြင်းပြင်းထန်ထန်ချိုးဖောက်ပြီးရန်စမှုဟာတရုတ်လူမျိုးတစ်တက်သမား6ဘီလီယံအပေါ် ကျူးလွန်လိုက်တဲ့ကြီးလေးတဲ့ပြစ်မှုတခုဖြစ်တယ်လို့နိုင်ငံရေးဌာနပြောကွင်းရကြားနေကြံတာဆိုပါရယ်အမေရိကန်အနေနဲ့လမ်းမ áo ကိုရှောက်ဖို့တွန်းအားပေးရင်တရုတ်ကပြက်ပြက်သားသားတံမြံအေးအေးယူလှုပ်ဆောင်มาဖြစ်ပါတယ်လေကောင်းကဆက်ပြောပါတယ်